Subscribe. Okay နော်ထည့်လို့ရတယ်ဆိုလို့ရှိရင်ဒီမှာ start recording ဆိုတာလေးကိုနှိပ်လိုက်တယ်ဆိုလို့ရှိရင်ဒီမှာသူကလာပြီးတော့ Subscribe. အဲ့လိုတော့မင်္ဂလာပါခွက်လို့ channel မှာပြန်လဲကြိုဆိုလိုက်ပါတယ်အဲ့တော့ကိုကျင်းတို့တွေဒီ version ကကြတော့ကွန်ပျူတာနဲ့ရှင်းပြထားတဲ့ version လေးဖြစ်ပါတယ်အဲ့တော့ဖုန်းသမားတွေအတွက်ကိုလည်းကိုကျင်းရှင်းပြပေးတာရှိတယ်ပေါ့နော်အဲ့ဒါကြောင့်မို့လို့ဒါကွန်ပျူတာနဲ့ပေါ့နော်CapCutမှာဘယ်လိုမျိုးစာရိုက်မလဲဆိုတာကိုရှင်းပြပေးထားတာဖြစ်ပါတယ်အဲ့တော့ကိုကျင်းရဲ့ channel လေးကိုလည်း subscribe လေးလုပ်ပေးထားကြပါဦးခင်ဗျာနောက်ဝင်လာတဲ့ဒီတစ်တွေဆိုလို့ရှိရင်လည်း subscribe လေးလုပ်ပေးထားပါဒါဆိုလို့ရှိရင်အမြဲတမ်းလေ့လာလို့ရမှာဖြစ်ပါတယ်အဲ့တော့အဓိက topic ကိုကိုယ်လေးသွားကြမှာခင်ဗျာအဲ့တော့ကိုယ်ကတော့ဗီဒီယိုလေးတစ်ခုကိုတည်ဆောက်ထားတာဖြစ်ပါတယ်CapCutကတော့သူ့ရဲ့အားသာချက်အနေနဲ့ကတော့အခုလိုမျိုးလုပ်ပြီးသားဗီဒီယိုလေးတွေကြန့်ရှိနေတာကသူ့ရဲ့အားသာချက်ပဲဖြစ်ပါတယ်เนาะအဲ့တော့ကိုယ်လေးဗီဒီယိုလေးတစ်ခုကိုဖွင့်လိုက်မယ်ဖွင့်လိုက်တယ်ဆိုလို့ရှိရင်တော့အခုလိုပုံစံမျိုးတိုင်းကိုမြင်တွေ့ရမှာဖြစ်ပါတယ်เนาะအခုလိုပုံစံမျိုးမြင်တွေ့ရမှာဖြစ်ပါတယ်အဲ့တော့ဗီဒီယိုလေးတစ်ခုကိုဒါချိထားပြီးဖြစ်တဲ့အတွက်ကိုကအဓိကစာရိုက်မှာပေါ့เนาะအဓိကစာရိုက်မှာစာမရိုက်ခင်မှာပေါ့เนาะဗီဒီယိုကိုက edit မလုပ်ခင်မှာအရင်ဆုံးကိုယ်တို့တွေလောက်ရမှာကျတော့ဒီမှာပေါ့เนาะratio ကိုသတ်မှတ်ပေးရမှာပေါ့เนาะဒါလေးကတော့ကိုယ်မကြာခဏလည်းပြောတယ် ratio သတ်မှတ်ပေးပါသတ်မှတ်ပြီးပါပြီဆိုရင်တော့ ratio သတ်မှတ်ပြီးပါပြီဆိုလို့ရှိရင်တော့ကိုဘာကိုပြုပြင်နေမှာလဲပေါ့နော်ဘာကိုပြုပြင်မှာလဲကိုကျင်းတို့တွေပြုပြင်လို့ရတယ်ပေါ့နော်အဲ့တော့ကိုကျင်းစာရိုက်မှာဖြစ်တဲ့အတွက်စာရိုက်နေပေါ့နော်စာရိုက်ပါမယ်စာရိုက်မယ်ဆိုလို့ရှိရင်ဒီမှာ text လေးကိုယူမယ်ယူပြီးသွားပြီဆိုလို့ရှိရင်ဒီမှာပေါ့နော်ကိုကဒီထဲမှာရှိနေတဲ့ style တွေပေါ့နော်ဒီထဲမှာရှိတဲ့ style တွေကိုယူပြီးတော့သုံးလို့ရတယ်ဒါပေမဲ့ဒီမှာပလိုပါနေတဲ့ဟာတွေဆိုလို့ရှိရင်တော့သုံးလို့မရဘူးပေါ့နော်သုံးလို့မရဘူးမဟုတ်ဘူးသူကစေ့မရတာပေါ့နော်စေ့မရတာဖြစ်ပါတယ်စေ့တယ်ဆိုလို့ရှိရင်သူကလာပြီးတော့software ကိုဝယ်ခိုင်းတယ်ပေါ့နော်အဲ့တော့ကိုကဒီမှာသူ free ပေးထားတဲ့ဟာလေးတွေပေါ့နော်ဒီမှာ free ပေးထားတဲ့ဟာလေးတွေကို down ပြီးတော့သုံးလို့ရတယ်ဒါမှမဟုတ်ဘူးကိုယ့်ရဲ့စိတ်ကြိုက်ပေါ့နော်ကိုယ့်ရဲ့စိတ်ကြိုက်ကိုကလုပ်မယ်ဆိုရင်ပေါ့နော်ကိုယ့်ရဲ့စိတ်ကြိုက်ကိုကပြင်နေတယ်ဆိုလို့ရှိရင်ဒီမှာ default ဆိုတဲ့ကောင်လေးကိုအသုံးပြုလို့ရတယ်သူတို့လုပ်ပြီးသားကိုသုံးမယ်ဆိုရင်တော့သူတို့လုပ်ပြီးသားလေးပေါ့နော်သူ့ရဲ့အစင်တဲ့လေး function လေးကိုသုံးမယ်ဆိုလို့ရှိရင်ဒီမှာ download ဆွဲလိုက်ရုံပဲပေါ့နော်download ဆွဲလိုက်ရုံပဲပြီးလို့ရှိရင်တော့ဒီမှာနောက်ထပ် add to ဆိုတဲ့ကောင်လေးကိုဒီမှာလေးထပ်ပြီးတော့နှိပ်ပြီးလိုက်ပေါ့နော်နှိပ်ပြီးလိုက်တယ်ဆိုလို့ရှိရင်သူကဖောက်လဲတစ်ခါတည်းပါလာပြီးသားပေါ့နော်ဖောက်လဲတစ်ခါတည်းပါလာပြီးသားပြီးတော့မှအဲ့ဒီစာလေးကိုဖြတ်ပြီးတော့ရိုက်ရုံပဲပေါ့နော်ပြီးတော့မှကိုရိုက်ချင်တဲ့စာကိုပေါ့နော်အခုဒီမှာရိုက်လို့ရတယ်ပေါ့နော်ကိုရိုက်ချင်တဲ့စာပေါ့နော်အခုလိုမျိုးလေးကိုရိုက်လိုက်တယ်ပေါ့နော်အခုလိုမျိုးလေးကိုရိုက်လိုက်တယ်ဒါဆိုလို့ရှိရင်ကိုစာရိုက်လိုက်ပြီပေါ့နော်စာရိုက်လိုက်ပြီပြီးရင်ကိုတင်တို့ဒီမှာပေါ့နော်သူ့ကာလာမှာဆိုလို့ရှိရင်အဖြူပေါ့နော်ဒါတွေကိုလည်းအကုန်လုံးလိုက်ပြီးတော့ပြုပြင်လို့ရတယ်ပေါ့နော်ဒါတွေကိုလည်းအကုန်လုံးလိုက်ပြီးတော့ပြုပြင်လို့ရပါတယ်ကိုကဒီမှာဆိုလို့ရှိရင်ဖောက်ပေါ့နော်ဖောက်မှာဒီဖောက်မှာဆိုလို့ရှိရင်သူ့ရဲ့သူဒီဖောက်ကိုပေးထားတယ်ပေါ့နော်အဲ့တော့ကိုဒီမှာပြောင်းနေတယ်ဆိုလို့ရှိရင်ဒီမှာလာပြီးတော့ပြောင်းလို့ရတယ်ပေါ့နော်ပြောင်းလို့ရတယ်ကိုကြိုက်တဲ့ဖောက်ကိုဒီမှာလာပြီးတော့သုံးလို့ရတယ်ပေါ့နော်အင်္ဂလိပ်ဖောက်ကတော့ဒီမှာဒါဆိုလို့ရှိရင် download မဆွဲရသေးတဲ့ဟာဆိုလို့ရှိရင်နှိပ်လိုက်တာနဲ့ပြီးတော့တန်းပြီးတော့ down သွားတယ်ပေါ့နော်တန်းပြီးတော့ down သွားတယ်download ဒါတွေဆိုလို့ရှိရင်ဒီမှားပြနေတဲ့ဟာလေးဆို download မဆွဲရသေးဘူးပေါ့နော် download မဆွဲရသေးဘူးဖြစ်ပါတယ်အဲ့တော့ဟုတ်ပြီနော်ဒါဆိုလို့ရှိရင်ဖောက်လဲချိန်တက်ပြီပေါ့နော်ပြီးလို့ရှိရင်တော့ကိုစင်းတို့ဒီမှာ pattern ပေါ့နော် pattern မှာဆိုလို့ရှိရင်ဘူးရှိမယ်ပြီးလို့ရှိရင် underline ရှိမယ်ပေါ့နော်ပြီးလို့ရှိရင် internet ဆိုတာရှိမယ်ပေါ့နော်ပြီးလို့ရှိရင်တော့ဒီမှာ
ဒီကောင်တွေကတော့မျိုးတွေဒါကတော့ဆလုံးအကြီးကြီးပဲပေါ့နော်ဆလုံးကြီးတွေပဲလောက်တာပြီးလို့ရှိရင်ဒီမှာအသေးတွေကြီးပဲပေါ့နော်ဆလုံးသေးတွေကြီးပဲပြီးလို့ရှိရင်ဒီမှာအကြီးနဲ့အသေးပေါ့နော်အကြီးနဲ့အသေးသူကအဲ့လိုမျိုးကိုတင်လို့တွေလောက်သွားတာပေါ့နော်ပြီးလို့ရှိရင်အဲ့တော့ပြန်ဖြုတ်ချင်တယ်ပေါ့နော်ဒီ underline ကိုပြန်ဖြုတ်ချင်တယ်ဒီဟာတွေကိုလည်းပြန်ဖြုတ်ချင်တယ်ဆိုရင်တော့ဒီမှာတစ်ချက်ချင်းစီပြန်ပြီးတော့နှိပ်ပါဒါဆိုလည်းပြုတ်ဒါဆိုပြုတ်လို့ပေါ့နော်ဘူးမှာလည်းထုတ်လိုက်ပေါ့နော်ဒါကတော့သူ့အနေနဲ့သူကိုယ်တွေတုံးတက်ကြမယ်လို့ထင်တယ်ပေါ့နော်ပြီးလို့ရှိရင် spacing ပေါ့နော်ဒီကောင်ကျတော့ဒီစာပေါ့နော်တော့ကျတော့စာကိုကိုယ်တို့တွေဒီဘယ်ဘက်ကထားရိုက်မှာလားဘယ်ဘက်ကစထားမှာလားညာဘက်ကစထားမှာလားဒါမှမဟုတ်အလဲဆက်တာတဲ့ထားမှာလားပေါ့နော်အဲ့လိုဟာမျိုးကိုခွဲခြားတာပေါ့နော် spacing line ပေါ့နော်အဲ့လိုဟာမျိုးကိုခွဲခြားတာဖြစ်ပါတယ်ပြီးလို့ရှိရင်ကိုယ်တို့တွေဒီမှာပေါ့နော် transform ကတော့ဒါကတော့အကြီးအသေးပေါ့နော်အကြီးအသေးဖြစ်ပါတယ်ပြီးလို့ရှိရင်ဒီမှာ position ရှိတယ်ပေါ့နော် position ကတော့ဒါကတော့ဘယ်ဘက်ရွှေ့မယ်ညာဘက်ရွှေ့မယ်ပေါ့နော်ဘယ်ဘက်ရွှေ့မယ်ညာဘက်ရွှေ့မယ်အဲ့လိုမျိုးဟာလေးတွေကိုအသုံးပြုတာဖြစ်ပါတယ်နော်ဒါမှမဟုတ်0ထားမယ်ဆိုလည်း0ပေါ့နော်ပြီးလို့ရှိရင်ဒီမှာလဲလာပြီးတော့ရွှေ့လို့ရတယ်ပေါ့နော်ဒီမှာလဲလာပြီးတော့ရွှေ့လို့ရတယ်ဒါဆိုလို့ရှိရင်အခုဒီအလေအားလိုက်ပေါ့နော်ပြီးလို့ရှိရင် down လိုက်ဆိုရင်တော့ဒီဘက်က3ခုကိုအသုံးပြုရပါတယ်နော်ဒီမှာဆိုလို့ရှိရင် stroke ရှိမယ် brand ရှိမယ်ပြီးလို့ရှိရင် background ရှိမယ် show shadow ရှိမယ်ပေါ့နော် shadow ရှိမယ်background ကကျတော့ဒီလိုမျိုးသုံးတာပေါ့နော် background ကကျတော့ဒီလိုမျိုးသုံးတာဖြစ်ပါတယ်ဒါကတော့ shadow ပေါ့နော် shadow ပြီးရင်တော့ဒီမှာဒါလေးနှိပ်ပြီးပါပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်တော့စာရိုက်တက်မယ်လို့ဒီလိုမျိုးသင်ပြီးပါတယ်နော်စာရိုက်တက်ပါမယ်ဒီမှာပြီးပါပြီဆိုလို့ရှိရင်ဒီစာရိုက်တက်ပြီ CapCut tutorial ဒါဆိုလို့ရှိရင်သူကကျတော့ဒီ speed ပေါ့နော်ဒီကိုရိုက်ထားတဲ့အင်္ဂလိပ်စာပေါ့နော်ကိုရိုက်ထားတဲ့အင်္ဂလိပ်စာကိုဒီမှာလာပြီးတော့ဘာသာပြန်တာပေါ့နော် CapCut tutorial CapCut tutorial ပေါ့နော်ဒီလိုမျိုးလေးလာပြီးတော့လည်းအသုံးပြုလို့ရတယ်ဒါပေမဲ့အင်္ဂလိပ်စာမှာရမယ်ပေါ့နော်အင်္ဂလိပ်စာမှာရမယ်မြန်မာစာဆိုလို့ရှိရင်တော့သူကမရသေးဘူးပေါ့နော်မြန်မာစာဆိုလို့ရှိရင်တော့မရသေးဘူးအင်္ဂလိပ်စာဆိုလို့ရှိရင်တော့အခုလိုမျိုးလေးကိုဒီလိုတွေအသုံးပြုလို့ရတယ်အင်္ဂလိပ်စာဆိုရင်ပေါ့နော်ပြီးလို့ရှိရင် test ကိုပြန်သွားမယ်ပေါ့နော်ဒါအင်္ဂလိပ်စာလေးမှာနောက်ခံအစာလေးနဲ့ပြောထားတယ်နားထောင်ကြည့်ပေါ့နော်CapCut tutorial CapCut tutorial โอเคเนาะအဲ့တော့ဒီကောင်လေးကိုကိုရွေးချယ်ခဲ့ပြီးပါပြီဆိုလို့ရှိရင်ဒီမှာ start recording ဆိုတဲ့ကောင်လေးကိုနှိပ်ခဲ့နော်အဲ့လိုနှိပ်ခဲ့မှာသူကဒီမှာလာပြီးတော့အတန်ဖိုင်လေးအနေနဲ့လာမှာပေါ့နော်အတန်ဖိုင်လေးအနေနဲ့လာမှာအဲ့တော့ဖွင့်ကြည့်မယ် CapCut tutorial အဲ့လိုမျိုးဒါသူ့အတန်လေးပါလာမှာဖြစ်ပါတယ်နော်ပြီးပါပြီဆိုရင်ဒီလိုမျိုးတွေကဒီစာအုပ်ပေါ့နော်ဒီစာအုပ်ဟိုဟာထည့်မယ် animation ထည့်မယ်ပေါ့နော် animation ထည့်မယ်အဲ့တော့ animation ကိုလည်းအတူတူပဲပေါ့နော်ကိုယ်တို့ဒီကွန်ပျူတာမှာဆိုလို့ရှိရင်တော့ free software တောင်းတာဖြစ်တဲ့အတွက်ပေါ့နော်ကိုယ်တို့ဆိုလို့ရှိရင်တော့ free software တောင်းတာဖြစ်တဲ့အတွက်သူ့ရဲ့ blue ပါတဲ့ software တွေကိုကိုယ်တို့မသုံးဘူးပေါ့နော်ကိုယ်တို့ကကျတော့ဒီ free ပေးထားတဲ့ဟာလေးတွေလည်းတောင်းတာဖြစ်ပါတယ်အဲ့တော့ CapCut tutorial ဆိုလို့ရှိရင်animation လည်းထည့်သွားပြီဖြစ်ပါတယ်เนาะ animation လည်းထည့်သွားပြီဖြစ်ပါတယ်ဒါကတော့သူပေးထားတဲ့ဒီ font style လေးတွေကရေးပြီးတော့ရိုက်လိုက်တာဖြစ်ပါတယ်เนาะအများကြီးရှိပါတယ်เนาะဒီမှာတွေအများကြီးရှိပါတယ်ပြီးလို့ရှိရင်သူ့ရဲ့ဒီမှာဟိုဟာတွေပေါ့เนาะဒီမှာဆိုလို့ရှိရင် subscribe ပါဒီကောင်လေးအဲ့တော့ဒါလေးတွေကိုလည်းကိုယ်တို့တွေဒါကြုံလုံးတစ်ခါလေးပြပေးလိုက်เนาะဒါလေးတွေကိုလည်းထည့်လို့ရတယ်
ဒီ6ထဲမှာရှိတယ်နော်6ထဲမှာရှိတယ်အဲ့တော့ okay နော်အဲ့တော့ဒါလေးကိုလည်းဒီ speed ဟိုကထည့်လို့ရတာပေါ့နော် speed ထည့်လို့ရတာကိုလည်းထည့်ကြည့်မယ် subscribe, okay နော်ထည့်လို့ရတယ်ဆိုလို့ရှိရင်ဒီမှာ start recording ဆိုတာလေးကိုနှိပ်လိုက်တယ်ဆိုလို့ရှိရင်ဒီမှာသူကလာပြီးတော့ subscribe, အဲ့လိုမျိုးလေးအတန်လေးပါလာမှာဖြစ်ပါတယ်เนาะအဲ့တော့ဒီနည်းလမ်းကိုသိသွားပြီဆိုလို့ရှိရင်ပေါ့เนาะစာလဲရိုက်တတ်သွားမယ်လို့ယုံကြည်ပါတယ်ခင်ဗျာเนาะအဲ့တော့ကိုယ့်အကူစာရိုက်တဲ့နည်းကိုတော့ကိုယ်လည်းထပ်ပြီးတော့ရှင်းပြပေးဦးပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ